အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PD channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဒီနေ့ညပြောပေးမယ့်နီးလေးကတော့ဘာလေးလဲဆိုတော့ဒီဟိုပေါ့ခဲကျွန်တော်ပြပေးရမယ်နော်ပုံလေးပေါ့နော်ပုံပြင်တဲ့နီးလေးပေါ့ခဲကျွန်တော်ထဲမှာတော့တင်ပေးထားပါတယ်ဒီမှာ before and after လေးပေါ့နော်ကျွန်တော်ဒီမှာပါဒါရိုးရိုးပုံပါဒါပြင်မိသားပုံလေးပေါ့နော်ဒီ glowing ပေါ့နော်ဒီလုံးဝကိုမှဒီကိုရောင်ကိုဝါလေးတောက်ပနေတဲ့ပုံစံမျိုးလေးကိုဒီနေ့ညမှာကျူတိုရီယယ်လေးနဲ့ပြောပြပေးမှာဖြစ်ပါတယ်။ Okay ဒီဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel ကတင်ထားတဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျ။ Okay စနေဖြင့်ကျွန်တော်ဗီဒီယိုလေးတွေချက်စားလိုက်အောင်ဒါလေးကဒီနေ့ညတော့ကျွန်တော် PicsArt နဲ့မဟုတ်တော့ပါဘူး။ဘာလဲဆိုတော့sorry Snapseed နဲ့မဟုတ်တော့ပါဘူးဒီကောင်လေးနဲ့မဟုတ်တော့ဘူးဒါဒီနေ့ညပြမှာတော့ဒီ PicsArt သုံးတဲ့လူတွေအတွက်ပေါ့နော် PicsArt သုံးနေတဲ့လူတွေအတွက်ဒီ application လေးနဲ့ပြမှာဖြစ်ပါတယ် application လေးကိုတော့ကျွန်တော် down တဲ့နည်းကိုတော့အရင်ဗီဒီယိုတွေမှာလည်းကျွန်တော်ပြခဲ့ပြီပေါ့နော်ကျွန်တော်ပြီးကြရင်လည်းကျွန်တော်ပြပေးပါမယ် Okay အစင်းသင်းဖြစ်ရင်ဝင်လိုက်အောင်ဗျ PicsArt ရဲ့ဝင်မယ် Okay ခဏတော့ဆောင်ပေးပါသူကတော့နည်းနည်းလေးကြော်ညာလေးတွေဝင်လိမ့်မယ်ဗျ Okay ဒီလိုလေးပေါ်ပြီဆိုလို့ရှိရင်အောက်မှာအပေါင်းလေးကိုနှိပ်လိုက်ပါ nice အပေါင်းလေးကိုနှိပ်ပြီးရင်ကျွန်တော်ဒီမှာ all photo ထဲမှာရွေးရမယ်နော်ရိုးရိုးပုံကိုOkay ပြောစရာလေးရှိပါသေးတယ်ကျွန်တော်တို့ဒါတွေမသွားခင်မှာကျွန်တော်ဘာတွေလုပ်မလဲဆိုတော့ဒီလိုအပ်တဲ့ပုံလေးတွေကိုတော့ကျွန်တော်ရဲ့အောက် description မှာတင်ပေးထားမယ်ပေါ့နော်ကျွန်တော်တို့ download လေးနဲ့မှာ sorry ဒီမှာပထမတစ်ခုဒါလေးလိုမယ်နောက်တစ်ခုဒါလေးလိုမယ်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 အားလုံးပေါင်း sorry ဒါလေးရောလိုမယ်အားလုံးပေါင်း1 2 4 6 8မျိုးပေါ့နော်ကျွန်တော်8မျိုးလိုမယ် Okay ဆိုလို့ရှိရင်ကျွန်တော် PicsArt တွေကိုပြန်ဝင်လိုက်မယ်နော်အဲ့ဒီတော့ကျွန်တော် description မှာ link လေးချပေးထားမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော် order ကိုယူလိုက်တော့မယ်ယူလိုက်ပြီးရင်ကျွန်တော် Monica ပုံလေးယူမယ်ပေါ့နော်သူပုံကတော့ကျွန်တော် Facebook ထဲက down ထားတာပေါ့နော် sorry နည်းလေးပုံရှားတာလည်းတက်လို့ပြကျွန်တော်မှလည်းပုံတွေကဘယ်ဖိုင်ထဲမှာထားမိလို့ထားမိမှမသိဘူးဖြစ်နေတော့အဲ့ဒီတော့ကျွန်တော်သိခံပြီးကြည့်ပေးကြပါဗျ Okay တွေ့ပြီနော်ဒီမှာဒါ original sorry ဒီမှာ original ပုံလေးယူလိုက်ပြီနော်ဒီမှာ original ပုံလေးပါပထမဆုံးအနေနဲ့ကျွန်တော်အလဲရလိုက်လေးပြပေးမယ်နော် Okay ကျွန်တော်အလဲရလိုက်လေးပူကြည့်လို့အဆင်ပြေမှာတင်တယ်ချူပါဘူးနော် down လိုက်ရလဲပူပြီးကောင်းပါမယ် Okay ဆိုလို့ရှိရင်ကျွန်တော်2တွေကိုသွားပါမယ်ပထမဆုံးနေ2တွေကိုသွားပြီးရင်ကျွန်တော်ဒီမှာ adjust ဆိုရှိပါတယ် ADJUSD ပေါ့နော်ဒီကောင်လေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးရင်ကျွန်တော် brightness ရှိမယ်ပြရမယ့်နေရာ3ခုเนาะကျွန်တော် brightness ရဲ့ဒီ saturation ရဲ့ကျွန်တော်ဒီမှာ temperature ပေါ့နော်3မျိုးရှိမယ်ကျွန်တော် brightness အလင်းမောင်လေးကိုတော့ကျွန်တော်မှောင်လိုက်မှာပေါ့နည်းနည်းလောက်မှောင်လိုက်เนาะအများကြီးလည်းမမှောင်နိုင်ဘူး nice အဲ့တော့လေးထားလိုက်เนาะနည်းနည်းလေးသူ့မှာတော့ခဏလေးတွေကတော့ပါတယ်ပေါ့နော် -4 ပေါ့နော်ဒါပေမဲ့ကိုရိုက်ထားတဲ့ပုံအမျိုးအစားပေါ်မူတည်ပြီးတော့ကင်မရာမျိုးစားဖုန်းမျိုးစားပုံမူတည်ပြီးတော့ဒီကောင်တွေမှာချိန်ညှိရတာကိုယ့်ရဲ့ idea လေးနဲ့ကိုချိန်ညှိရတာပါကျွန်တော်ထဲလဲလှနိုင်တယ်လို့ကျွန်တော်ထဲလဲသိုးသွားတာရှိမှာပေါ့နော်ဒါပေမဲ့ကျွန်တော်ထဲသားတာတွေပုံများမှာပေါ့နော်ကျွန်တော်ဗီဒီယိုကြည့်တဲ့လူတွေမှာတော်တော်များများတော့ဘာလို့လဲဆိုတော့ကျွန်တော်ကတော့အဖြစ်ပြတာဟုတ်ဆရာကြီးလည်းမဟုတ်ဘူးပေါ့နော် Okay ဆိုလို့ရှိရင်စတာပါ Okay ဆိုလို့ရှိရင် situation နဲ့ဝင်လိုက်မယ် situation မှာတော့ဒီမှာကျွန်တော် minus ကိုပဲသွားမယ်ကျွန်တော်အနက်ပေါ့နော်အနက်နဲ့အစိမ်းနဲ့ဂျားထဲမှာကျွန်တော်တစ်ခုရှိတယ်ဒီလိုမျိုးလေးအယောင်ရှိတယ်ဒီအယောင်လေးပေါ့နော်ဒီ main ဖြော့အယောင်လေးပေါ့ဒီအယောင်လေးကိုထားလိုက်မယ်ဒီမှာ -82 ပေါ့နော်ကျွန်တော်မှာတော့ Okay ဒါတော့ခဏလေးနဲ့သွားခြင်းလည်းသွားပေါ့နော်သွားရင်တော့လုံးဝကြီးစွတ်စွာကြီးတော့မဖြစ်เสียပါဘူးလို့အာမခံပါတယ်ခဏနဲ့သွားမှဆိုရင်တော့ပြီးလို့ရှိရင် temperature ကတော့အဆုံးထိလျှော့လိုက်ပါပြသွားအောင်ဒီနော် Okay လျှော့ပြီးလို့ရှိရင်အပေါ်မှာခဲပြက်လေးရှိတယ်ခဲပြက်လေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင် inverse ဆိုတာလေးကိုနှိပ်လိုက်ဒီနော်ဒါမျိုးလေးဒါဆိုလို့ရှိရင်ရပြီပြီးလို့ရှိရင်ကျွန်တော်ခဲပြက်လေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်ဖြတ်မဲ့နေရာလေးတွေကိုကျွန်တော်ဒီမှာချက်ပြီးတော့ကျွန်တော်လုံးမယ်ပေါ့ဖြတ်မယ်ပေါ့ဖြည်းဖြည်းချင်းလေးဖြတ်မယ်နော်ကျွန်တော်ဖြည်းဖြည်းချင်းပဲပြမှာပါအကုန်လုံးကြောသွားတာဆိုတော့မရှိစရာပါဘူးရဗီဒီယိုကြည့်နေလို့ဟာ
Okay ဒါကတော့ကျွန်တော်ပုံနဲ့စောစောတုန်းကတော့ကျွန်တော်ပုံနဲ့ပြမလို့ပါကျွန်တော်ပုံနဲ့ပြတာတိတ်ပြီးအားနာလိုက်ပေါ့နော်ကိုရုပ်ရည်ကြီးကိုကြည့်ပြီးတော့စိတ်ဆင်းရဲနေမှာဖြစ်လို့ပေါ့ကျွန်တော်မိုနီကာပုံလေးနဲ့ပေါ့နော်ကြိုက်တဲ့လူကတော့ကြိုက်လိမ့်မယ်ပေါ့နော်မကြိုက်တဲ့လူကလည်းတီးခံပြီးတော့ကြည့်ပေးကြပေါ့နော်အဲ့လိုလေးပဲပြောချင်ပါတယ်ခင်ဗျ Okay level လေးရပြီ level လေးရပြီခေါင်းလေးမျက်နှာလေးရပြီဆိုလက်ကလေးတွေစီသွားမယ် screen ကိုကျွန်တော်ဆုံးမနည်းတိချက်လိုက်ပေါ့ကြီးလေကျွန်တော်တို့ပို့ပြီးတော့တိကျလေးပေါ့နော်ကျွန်တော်ဗီဒီယိုလေးဒီမှာဟိုတချို့ကထင်းမိနစ်များလို့ဥမာ10မိနစ်ကျော်ကြီးပေါ့နော်ဟိုဗီဒီယိုလေးကတချို့ဟာတွေဆိုလို့ရှိရင်12မိနစ်13မိနစ်15မိနစ်လောက်ထိရှိရပေါ့ကျွန်တော်ဗီဒီယိုကြည့်လို့ဘေတာအကုန်မယ်လို့တော့မထင်လိုက်ပါနဲ့နော်ဘာလို့လဲဆိုတော့ကျွန်တော် resolution ကိုမြင့်ထားပြီးတော့ကျွန်တော် megabyte တွေကို short ထားတယ်ဗျအဲ့ဒီအတွက်ဘေကိုကျွန်တော်ထင်တဲ့လောက်ထိမကုန်ဘူးပေါ့နော်ဟိုပြောချင်တာကျွန်တော် wifi နဲ့သမားတွေကတော့ကျွန်တော်ပြောစရာကိုမလိုပါဘူး wifi သမားတွေကတော့ဟိုမဟုတ်လဲဘေအလကားနေဖွင့်ထားတာဆိုတော့လေဝါသနာပါမယ်ဆိုရင်တော့ဒီကောင်လေးတွေကဒါမဲ့ YouTube ဗီဒီယိုတွေကိုကြည့်မယ်ဆိုရင်တော့ကျွန်တော်အကြံတစ်ခုပေးချင်တာပေါ့နော်ဗီဒီယိုလေးကိုအောက်မှာကျွန်တော် download ဆိုတာလေးပါပါလိမ့်မယ်ဗီဒီယိုထဲမှာလေ download ဆိုတာလေးကိုနှိပ်လိုက်လို့နှိပ်ပြီးတော့ကျွန်တော် down ထားလိုက်လို့ရှိရင်တော့ကျွန်တော်ကြည့်တယ်လို့မကုန်တော့ဘူးပေါ့နော်အဲ့ဒါလေးကတော့ကျွန်တော်တို့ပြောချင်တာပေါ့နော်ကြည့်လို့ရှိရင်တော့ Okay မေးနေကြပြီဗျသိခံပြီးတော့စောင့်ပေးကြပါလို့ကျွန်တော်မေးထားတဲ့ညီတွေအကိုတွေအမတွေရောပေါ့နော်အားလုံးပဲကျွန်တော်အဆင်ပြေအောင်ဟိုစူးစမ်းပေးနေတယ်ပေါ့ဗျာကျွန်တော်မှလည်းညပိုင်းလေးပဲအားတော့ဟိုအချင်းပြည့်ဖြေမပေးနေတာလေးတော့ခွင့်လွှတ်ပေးကြပါလို့နောက်ဆိုရင်တော့ဒီဟိုပါပေါ့စူးစမ်းပြီးတော့ဖြေပေးမှာပေါ့ဗျာကျွန်တော်ကလည်းအလုပ်တစ်ဖက်နဲ့ဆိုတော့နော်အားလေးတော့သိခံပေးကြပါလို့ Okay ဒါလေးရရနော်9မိနစ်တောင်ကျော်သွားပြီမလေးခေချင်တာလေးတော့မြင်ပါတယ်နော်โอเคရပြီနော်ဒီမှာခြေတော်လေးနောက်မှကျန်သေးတယ်အဲဒါလို့ရှိရင်ဒီတော့လေးကိုဖြတ်လိုက်မယ် nice okay ဒီကျွန်တော်တို့ခေါင်းလေးတွေရောစပင် original စပင်ပုံစံမျိုးလေးတွေယူအောင်မှာပေါ့ပို့ပြီးတော့အယောင်တောက်အောင်လို့ပါစပင်လေးတွေယူမယ်နော်ကျွန်တော်အင်ကြီးအယောင်လေးမယူပါဘူးโอเคရပြီနော်လောက်ရပြီဆိုလို့ရှိရင်မန်ဂျယ်လေးပေးလိုက်ပါမန်ဂျယ်လေးတစ်ခုပေးလိုက်โอเคရပြီပြီးလို့ရှိရင်ဒီဘက်ကလေးကိုရွှေ့လိုက်မယ်ရွှေ့လိုက်ပြီးလို့ရှိရင်ဒီမှာ edit photo ဆိုတာလေးရှိပါတယ်အဲ့ထဲမှာကျွန်တော်တို့ရဲ့ဒီပထမဆုံးအနေနဲ့လိပ်ပြားလေးယူမယ်ပေါ့လိပ်ပြားလေးကို edit ပြီးလို့ရှိရင်ဒီအလဲကဟိုလေးကိုကင်ပြီးတော့ဒီဘက်ကိုဆွဲလိုက်ပါโอเคနော်အဲဆိုလို့ရှိရင်ကျွန်တော်လိပ်ပြားလေးပြောင်းမှဖြစ်သွားပြီနော်ပြီးလို့ရှိရင် screen လေးနဲ့ချက်လိုက်မယ်โอเคပြီးလို့ရှိရင်ဒီဟာလေးကိုဒီလောက်လေးထားလိုက်မယ်โอเคရပြီနော်ပြီးလို့ရှိရင်လွတ်တဲ့နေရာလေးထောက်လိုက်ပါနောက်ထပ် edit photo ထဲမှာဒီကောင်လေးရှိမှာပေါ့ဒီကောင်လေးကို edit လိုက် screen ကြီးကြီးလေးလုပ်လိုက်ဒီလောက်ထိဆိုရပြီနော်ပြီးလို့ရှိရင်ဒီဘက်ကလေးကိုသွားဟိုမထောက်လိုက်နဲ့နော်လွတ်တဲ့နေရာလေးကိုပြီးတော့ blending ထဲမှာ screen ဆိုတာလေးရှိပါတယ်ကျွန်တော် screen ဆိုတာလေးယူလိုက်မယ်ပြီးရင်အမှန်ကြီးလေးပြလိုက်ပါโอเคနော်ရသွားပြီနော်အဲ့ဒီဆိုလို့ရှိရင်နောက်ထပ် edit လိုက်မယ် edit photo ထဲမှာကျွန်တော်ဒါလေးရှိမယ်ပေါ့ဒါလေးရှိမယ် edit လိုက်ပါပြီးလို့ရှိရင်ဒီကောင်လေးကိုပြောင်းပြန်လေးလုပ်လိုက်နော်ကျွန်တော်ဒီလောက်လေးထားမယ်โอเค blending ထဲမှာ screen ရှိမယ် multiple ရှိမယ် darkness ရှိမယ် light ရှိမယ်ဒါတော့ကိုယ်ဟိုပုံစံနဲ့ light တရားလေးကိုရွေးကြနော်
ဘယ်ဟာကိုရွေးမှလှတယ်လို့မဟုတ်ဘူးဗျဒါလေးကတော့ကျွန်တော်ဆိုရင်တော့ screen လောက်ထားမှဖြစ်မယ် okay ပြီးလို့ရှိရင်တော့လွတ်တဲ့နေလေးထောက်လိုက်ပါလို့ရှိရင် edit ဒီကိုထပ်ယူမယ်ပြီးတော့လိပ်ပြားလေးတစ်ကောင်ယူမယ် edit လိုက်မယ်ပြီးတော့ဒီကောင်လေးကိုနှိပ်ပြီးတော့ဒီမှာ screen ဆိုလေးကိုရွေးလိုက်မယ်ရရင်နော်ပြီးလို့ရှိရင်တော့လွတ်တဲ့နေရာကိုထောက်လိုက်ပါမှန်ကြီးလေးပြလိုက်ပါပြီးလို့ရှိရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့နောက်ထပ် edit လိုက်မယ်နော်ပြီးလို့ရှိရင်ဒီမှာ main ဖြောလေးရှိမယ်ပြီးတော့လေးကို edit လိုက်ဒီမှာလုပ်ပြီးတော့ဒီဘက်မှာ screen လေးဒီဘက် edit အများကြီးရှိမယ်နော်ကိုကြိုက်တဲ့ရောင်လေးထားပါကျွန်တော်တို့ screen မှာဒီဘက် screen လောက်ဝယ်ထားမယ်နော်ပြီးလို့ရှိရင်အမှန်ကြီးလေးပြလိုက် nice okay ပြီးလို့ရှိရင်တော့ edit လေးကိုနှိပ်မယ်နောက်တစ်ခုကြံသေးတယ်ဒီဟာလေးကြံသေးတယ်ဒီလေးကိုနှိပ်လောက်ထားမယ်နော်လောက်ထားပြီးလို့ရှိရင်ကျွန်တော်တော့ blending နဲ့မှာ screen ဆိုတာလေးရှိမယ်ကျွန်တော်မထားပါဘူးအဲ့ဒါဆိုတော့ edit ထားမှာပါကျွန်တော်တော့ဒီကောင်လေးကျတော့ပို့ပြီးလင်းစီအောင်လို့ပေါ့နော်လေးအောင်လေးကျွန်တော်ကြည့်ရင်ကြည့်သလိုပုံစံလေးတွေပြောင်းသွားမှာပေါ့နော်โอเคရပါပြီပြီးရင်တော့မှန်ကြီးလေးပြလိုက်ပါပြီးတော့ကျွန်တော်ဗာထည့်မလဲဆိုတော့ edit နောက်ဆုံးတစ်ခုပေါ့နော်sorry ဒီဟာလေးကျန်သေးတယ်ဒါလေးကို edit လိုက်မယ် screen ကိုအပြည့်ချင်မယ်နော်ဒီလောက်လေးချင်မယ်โอเคတော့နော်ဘောပေါ်ရနော်အဆုံးကြီးချဲ့လဲရတယ်ဒီလောက်လေးထည့်โอเคပြီးလို့ရှိရင်တော့ဒီဘက်ကိုသွားမယ်သွားပြီးလို့ရှိရင် sorry blending နဲ့မှာ screen ဆိုရွေးလိုက်မယ်မာဒီပဲကျွန်တော်ကိုကြိုက်တာလေးရွေးကြည့်လိုက်ပေါ့နော် edit လင်းလုံးနဲ့နော် screen မှာထားလိုက်မယ်ပြီးလို့ရှိရင်အမှန်ကြီးလေးပြလိုက်နောက်ထပ်တစ်ပုံရွေးအောင်မယ်နောက်ထပ်တစ်ပုံကတော့ဘာလဲဆိုတော့ဒီကောင်လေးပါဒီကောင်လေးကို edit လိုက်ပြီးလို့ရှိရင် screen ကိုချက်လိုက်အဆုံးထိပြီးလို့ရှိရင်ဒီဘက်ကိုသွားမယ် blending နဲ့မှာ screen ဆိုတာလေးရွေးလိုက်မယ်โอเคနော်ကျွန်တော်တော့ edit လေးထားတယ်ဒါပေမဲ့ edit လေးပို့ပြီးတော့လင်းအောင်ပို့တောက်တယ်ပေါ့နော် light တွေရှိမယ် darknet တွေရှိမယ် multiple တွေရှိမယ် screen ရှိမယ် screen လေးထားလိုက်မယ်နော်ပြီးလို့ရှိရင်အမှန်ကြီးလေးပြလိုက်ပါโอเคရပြီနော်nice ပြီးလို့ရှိရင်ဒီ edit ထဲမှာတခြားလေးတွေကိုယူလို့ရသေးတယ်နော်ကျွန်တော်ဗာလေးထည့်အောင်မလဲဆိုတော့တခြားလေးထည့်ပြပေးပါမယ်ကျွန်တော်နေအောင်လေးထည့်လိုက်မယ် edit စမ်းကြည့်လိုက်မယ်နော်ဒါကဟိုကျွန်တော်လုတ်ထားတယ်မှာမပါဘူးနော်ဒါပေမဲ့ကျွန်တော်ထောင်းထားတာလေးပေါ့နော်ကျွန်တော်ကအကြောင်းကြီးပါနေတယ်အဆင်မပြေပါဘူးနောက်ထပ်ဟာလေးစမ်းကြည့်မယ်โอเคနော်အဲ့ဒါလိုက်မယ်ပြီးလို့ရှိရင် blending ထဲမှာ screen okay လွတ်တဲ့နေရာထောက်လိုက်ပါရပြီမှန်ကြီးလေးပြလိုက်โอเคဒါဆိုလို့ရှိရင်ပုံနေပြီးသွားပြီเนาะပြီးသွားလို့ရှိရင်ဒီဘက်မှာ sorry ဒီဘက်မှာကျွန်တော် sorry စင်ပြီးသွားပြီเนาะစင်ပြီးသွားရင်ပြန်ဆုံးမယ်ကျွန်တော်2ထဲမှာ adjust ထဲမှာကျွန်တော် color လေးတွေပြန်ချင်းအောင်မယ်โอเคရပြီเนาะပြီးလို့ရှိရင်ဒီထဲကိုသွားမယ် eraser ထဲမှာကျွန်တော်ဒါလေးတွေကိုမျက်နှာနေရာလေးတွေကိုယူမယ်ပေါ့โอเคเนาะရပြီမျက်နှာလေးဖွေးလာဒါမှမဟုတ်ဆိုကျွန်တော်ဝင်းကျင်တော့ဒီတိုင်းလေးထားလိုက်ပါเนาะဒီလေးကပို့ပြီးဆင်ပြီโอเคအဲ့ဒါဆိုလို့ရှိရင်ရပါပြီပြီးအမှန်ကြီးလေးပြလိုက်ပါအမှန်ကြီးလေးပြလိုက်မယ် export save gallery โอเคအဲ့ဒါလို့ရှိရင်ကျွန်တော်တို့ရဲ့ဟိုဟာလေးကိုချက်ကြည့်ကြည့်အောင်ဒီမှာပေါ့နော်ဒါပုံလေးတွေရသွားပြီပေါ့ဒါကျွန်တော်ပြင်ထားတဲ့ပုံဒါအခုပြင်တဲ့ပုံနော်တစ်ခုနဲ့တစ်ခုမတူဘူးเนาะဒီအယောင်လေးတွေကကျွန်တော်လှုပ်ထားရအများကြီးလှုပ်လို့ရပါတယ်ဒီကောင်လေးကကိုကြိုက်ရင်လှုပ်တိုင်းလှုပ်တတ်တယ်လို့ရတာဖြစ်လို့အရန်ကိုဆင်ပြေပါတယ်ပေါ့နော်โอเค software download လေးပြပါမယ် software download လေးကတော့ကျွန်တော်ရဲ့ AC market ဆိုတဲ့ထဲလေးမှာကျွန်တော်ဒီထက်ကနေ PicsArt ဆိုပြီးတော့ download လိုက်ပါ PicsArt ပေါ့နော်ခ
ခဏတော့ဆောင်ပေးပါအဲ့ဒီမှာကျွန်တော်တို့ PicsArt PicsArt ဆိုပြီးတော့ဒီမှာဒီကောင်းလေးရှိတယ်လေးကို download လုပ်ရှင်ဒါ premium ဘာချင်းလေးပါလုံးဝသုံးရတဲ့ဆင်ပြေပါတယ်ကျွန်တော်ကိုယ်တိုင်သုံးနေတဲ့အတွက်အားလုံးပဲဟိုစမ်းကြည့်ကြပါလို့ဟိုပြောပြချင်ပါတယ်မဟုတ်လားโอเคဒီနေ့ညတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ပါဦးခင်ဗျဗီဒီယိုလေးကိုကြည့်ရဆိုလို့ရှိရင် like and share လေးကူညီပေးကြပါလို့တောင်းဆိုချင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe ပါလေးကိုနှိပ်ပြီးတော့ခေါင်းလောင်းလေးထိုးခဲ့ပြီးတော့မြေလိုက်ခံချင်ပါတယ်အားလုံးပဲ good night ပါဗျ